ဝတ်သက်ချပင်နေမရှိတော့ရင်ဒီလိုပရီမီယံဘာဘွန်ဝီစကီတွေကိုတောင်းရတော့မှာမဟုတ်ဘူး။ပရိသတ်ကြီးတို့အခုမြင်နေရတာကတော့အမေရိကန်ရဲ့ရောင်းဝအကောင်ဆုံးဘာဘွန်ဝီစကီတွေတရားတစ်ခုဖြစ်တဲ့ Maker Mass ရဲ့260ကြာပြုလုပ်ခဲ့တဲ့ဒလိတစ်ခုဖြစ်တဲ့ပလင်းအဖုံးကိုအနီရောင်ဖျောင်းနဲ့ချိတ်ပိတ်တဲ့လုပ်ငန်းစဉ်ပဲဖြစ်ပါရယ်။ Maker Mass ရဲ့ဘာဘွန်ဝီစကီဒလင်းကိုရရှိဖို့ချောင်းနဲ့တတန်းရှိဖို့လိုအပ်ပြီးတော့ကန်တက်ကီမှာရှိတဲ့ကုမ္ပဏီရဲ့အရက်ချက်စက်ရုံလေးကတရက်ကိုပလင်းပေါင်း 35,000 လောက်ကိုထုတ်လုပ်ပေးနေပါတယ်။ဘာဘွန်ဝီစကီဖြစ်လာဖို့ဆိုရင်အတွင်းပိုင်းကိုမီးသွေးဖြစ်လာတဲ့အထိရှို့ထားရတဲ့ဝတ်သက်ချစီထဲမှာတတန်းရင့်အောင်ထားဖို့လိုအပ်ပြီးတော့အဲ့ဒီဝတ်သက်ချစီတွေကလည်းတစ်ခါပဲအသုံးပြုလို့ရတယ်လို့သိရပါတယ်။လက်ရှိမှာတော့သူတို့စီမှာစီတတန်းကျော်လောက်ရှိသေးပေမဲ့ဝတ်သက်ချဖြူပင်တွေပေါင်ရောက်မှုနှုန်းကတော်တော်လေးနည်းလာတာကြောင့်ဒီကိစ္စကိုမဖြေရှင်းနိုင်ရင်အနာဂတ်မှာဘာဘွန်ဝီစကီအစ်စ်တွေကိုရရှိနိုင်ဖို့မလွယ်တော့ဘူးလို့သိရပါတယ်။ဒီနေ့မှာတော့ဝတ်သက်ချပင်တွေမရှိတော့ရင်ဒီလိုပရီမီယံဘာဘွန်ဝီစကီတွေကိုတောင်းရတော့မှာမဟုတ်ဘူးဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပရီမီယံဘာဘွန်ဝီစကီဒဗလင်းရရှိအောင်လို့ဘယ်လိုတွေပြုလုပ်ရလဲ။ဝတ်သက်ချပင်တွေကဘာကြောင့်များဒါလောက်အရေးပါနေရတာလဲဆိုတာကိုတော့ဗီဒီယိုလေးထဲမှာအထူးထူးကြည့်လိုက်ရအောင်ပါရှင်။Kentucky Cooper Ridge က1960ခုနှစ်ကတည်းကစပြီးတော့ဝတ်သက်ချဖြူသားတွေနဲ့ဘာဘွန်စီတွေကိုပြုလုပ်ခဲ့တာဖြစ်ပြီးကမ္ဘာတဝန်းကအရက်ချက်စက်ရုံတွေကိုတင်ဖို့အရောင်းချပေးနေတာပဲဖြစ်ပါတယ်။ဒီဝတ်သက်ချစီတွေကိုနှင်းနဲ့ချီပြီးတက်တန်းရင့်အောင်လုပ်ထားတာကြောင့်အဆိုတန်းနဲ့မကောင်းတဲ့အရသာနဲ့အနံ့တွေမရှိတော့ဘူးလို့သိရပါတယ်။ဝတ်သက်ချစီတွေလုပ်ဖို့အတွက်တက်သားချောင်းတွေကိုအလုသမားတွေကတန်ခွေနေနဲ့ပတ်ပြီးချက်သွန်းအောင်လို့တူနဲ့ထုရိုက်ပေးကြရပါတယ်။ဝတ်သက်ချဖြူကိုပဲဘာကြောင့်သုံးရတာလဲဆိုတော့ဒီအသားကတခြားတက်သားတွေထက်ပိုမှကျော်ပြီးတော့အကျဉ်းခံနေတာကြောင့်လို့သိရပါတယ်။သူတို့အနေနဲ့တခြားတက်သား45မျိုးလောက်နဲ့ဆန်းသက်ခဲ့ဖို့ပေမဲ့စီတလုံးအဖြစ်ကွေးမသွားတာဒါမှမဟုတ်စိမ့်ထွက်တာတွေဖြစ်တာကြောင့်မလုံတော့တာလို့သိရပါတယ်။အဲဒီနောက်မှာတော့တက်သားကိုကွေးလို့ဆန်းလို့ရအောင်လို့ရင်နွေးငွေးနဲ့ပေါင်းတယ်လို့လုပ်ပေးရပါတယ်။အနေငယ်ပျော်သွားတဲ့တက်သားတွေကို white ထားတဲ့အသံကွေးတွေကို hydraulic fixer နဲ့ဖိချလိုက်ချိန်မှာတော့စီပိုင်းတွေဖြတ်သွားပါတော့တယ်။အဲဒီနောက်မှာတော့တက်သားတွေကတဘာဝအရသာနဲ့မွေရနှန်းတွေထွက်လာစေဖို့မီးအနှဲငယ်နဲ့45မိနစ်လောက်အပူပေးရပြန်ပါတယ်။ဒီလိုလုပ်အပြီးမှာတော့ဘာဘွန်ဝီစကီဖြစ်လာဖို့မဖြစ်မနေလိုအပ်တဲ့စီအတွင်းသားကိုမီးသွေးဖြစ်အောင်လုပ်ရတဲ့အဆင့်ကိုဆက်လုပ်ရပြန်ပါတယ်။စီတွေရဲ့အတွင်းပိုင်းကိုအားပြင်းတဲ့မီးထောင်တွေနဲ့မီးရှို့ပေးပြီးမာယူသူတွေပြောတဲ့အချိန်တိုင်းထားပေးရတယ်လို့သိရပါတယ်။Maker Mask ကတော့သူတို့အသုံးပြုမဲ့ဝတ်သက်ချစီတွေကို35စက္ကန့်မီးပြင်းတိုက်ခိုင်းလေးရှိရလို့သိရပါတယ်။သမိုင်းပညာရှင်တွေကတော့အစပိုင်းတော့ American အရက်ချက်သမားတွေအနေနဲ့စီတွေကိုတန်ရှင်းစေဖို့ဒီလိုမျိုးမီးပြင်းတိုက်ခဲ့တာဖြစ်နိုင်တယ်လို့ဆိုကြပါတယ်။18ရာစုတုန်းကတော့ Whisky တွေကိုငါးရီထဲတဲ့စီတွေထဲထည့်ပြီးတက်တန်းရင့်အောင်လုပ်ခဲ့ကြတာကြောင့်ငါးညီနဲ့နေပြောက်သွားစေဖို့ဒီလိုလုပ်ခဲ့တာဖြစ်နိုင်တယ်လို့သိရပါတယ်။ဖြစ်ချင်တော့မီးပြင်းတိုက်ထားတဲ့တက်သားကဝီစကီကိုတမူထူးခြားတဲ့အနံ့အရသာတွေပေးစွမ်းနိုင်တာကိုတွေ့ရှိသွားခဲ့ကြပြီး1938မှာတော့ဘာဘွန်ဝီစကီလုပ်ဖို့ဆိုရင်မီးပြင်းတိုက်ထားတဲ့အစီအသစ်ထဲမှာတက်တန်းရင့်အောင်ထားရမယ်ဆိုတဲ့သတ်မှတ်ချက်တွေပေါ်လာခဲ့လို့သိရပါတယ်။နောက်ဆုံးစစ်အနေနဲ့စီတွေကိုခိုင်ခံ့မှုရှိသွားအောင်ထပ်ပိုးတန်ခွင်းတွေစွတ်ပေးပြီးတော့အရက်ချက်စက်ရုံလေးစီကိုပို့ပေးရပါတော့တယ်။စက်ရုံမှာတော့အလုသမားတွေကဒီစီတွေမှာအနာစာဒါမှမဟုတ်အပေါက်တွေပါမပါဘူးစီတလုံးချင်းအသေးစိတ်စစ်ဆေးပေးရတယ်လို့သိရပါတယ်။အဲဒီနောက်မှာတော့ပေါင်100ကျော်လေးတဲ့ဝတ်သက်ချစီစီးတွေကိုအလုသမားတွေကကိုယ်တောင်နဲ့သွားသိမ်းကြရပါတယ်။ဘာဘွန်ဝီစကီချက်လုပ်ဖို့အတွက် Maker Mask ကပြောင်းစံ80ရာခိုင်နှုန်းကိုအသုံးပြုတယ်လို့သိရပါတယ်။ဒီပြောင်းစံနေပါလီတွေနဲ့ဂျုံတွေကိုမထည့်ခင်အရင်ဆုံးအရည်သွေးကောင်းမကောင်းမှုတက်နေတာမျိုးရှိမရှိစတာတွေကိုစစ်ဆေးပေးရပါတယ်။အရက်ချက်စိတ်ရောအများစုကပါဝင်ပစ္စည်းတွေကိုအမုံတွေဖြစ်သွားတဲ့အထိကြိတ်ချေတတ်ကြပေမဲ့ Maker Mask ကတော့အခဲလေးတွေအနည်းငယ်ချန်ထားတတ်တယ်လို့သိရပါတယ်။ Brian အစားဂျုံကိုသုံးရတဲ့ရည်ရွယ်ချက်ကတော့စောင်းဂျုံတွေကဘာဘုံရဲ့အရာတာကိုပို့ချိုသွားစေနိုင်ပြီး Brian ကတော့ခါတသက်ဖြစ်စေနိုင်တာကြောင့်လို့သိရပါတယ်။အဲဒီနောက်မှာတော့ကြိတ်ချေထားတဲ့ပါဝင်ပစ္စည်းတွေကိုရေရင်နဲ့ရောပေးရပါတယ်။ဒီလိုလုပ်တဲ့နေရာမှာလဲပါဝင်ပစ္စည်းတစ်ခုချင်းစီအတွက်သတ်မှတ်ထားတဲ့အရာတွေရှိပြီးအဲဒီသတ်မှတ်ချက်တွေနဲ့ကိုင်းညီအောင်ဂရုတစိုက်လုပ်ရတယ်လို့ဆိုပါတယ်။
Babon whiskey o baluri set chayare at all, babio pia toa di gemaro. Again operated zero in it, TV video with the botare so in all. To the reato and page they go, like and follow below big it abo down so like barish eh. D. John Origo, a share a pit, young be me a jagaro. Make a margo, D. Town do ye, go by into Z formula look the yabari. D. Liu wet to Zigo, a shenzo, stick and eo tebiro. A citizen in it, shady, show baby, while are it is our bari. Arena maro, Galan Goro Toya, Sanet CZ Dego, Sona, Jono Tararine, to Zirigo, long pet babyro. A can't put a ma tabi yabari. But am I in a dudia yet a twimabe, CZ Dema, a mildre talarao, dreaming yama, pibi. တတိယရက်အရောက်မှာတော့အသေးနက်နေထွက်လာပြီးအယ်ကိုဟောAlcohol 55% made to Alu, Sayonaga, Shigangani, Yashi, Yajin, Yosep, Biavari, Through Sayon Shia Ditaga, Saints and Yiriga, Aji, three Gambiro, Ten Shenada, Ajane Jobu, Gangzon, Lot, Diavari, Arena Maro, Alo the Mariga, Ajetio, Wetita Siri Tebi, A Sorinet, Baby Yavari, Jolomio Siri Deo, Sapi Dema, Ajaga, Payama Mashibi, Meh, Wetita Siri, Median Tai Cantayare, A Twin Darinet, Titri, Bimaro, Uyang Piangdwabi, Ajada, Tose Yaganoani, Conese Yaganola, Tipiangwailo, Diabari, Arena Maro, Wetita Sirigo, a Puzine Libi, Tanego, Takani, Nakala, Nia, Piangbi, Bimaro, Tanilau, Tamamaho, Shinalau, Dying, and then your Ayadava, Pipis on it, Fabon, Whiskey Rigo, Yashielo, Diabari. Make a mark guard, the Tosi Rigo Rock, the Dan Senatory at Itabi, Special Edition Babon Whiskey Rigo, Totelo, Diabari. Aina Maro Babon Whiskey Rigo, Belene Satayabi, Cedar Longo, Belene Yangas Egani, Dongyan and Sanga Belen Lauti Yarelo, Diabari. Whiskey Teme Belen Rigo Rock, Ajenzon Gomnia Tote, Babon Whiskey Neve, Tan Shelo, Bota Baby Roma, Adon Purelo, Diabari. Whiskey Bellini Boma, Gamet de Zediole, Tonguya Donsanga Ronga, Boni Satina Yaitari, de Zediobe, Donelo, Diabari, Aina Maro Putin, Doyangaze di Grima, Aji Pio Tare, Payoni Yonine, Pelin Aponigo, Tape Laitaza, Premier Sane Tweetongo, Bobio Bison and Elo, Diabari, Jedanagaro, Deepa Bon Whiskey, Tolo Po, Adika Yeti's own Piate, Wetita Puriga, Sharpa Larababe, D. Wetita Pubiniga, Ashre Yau Po, Nitiani Valalu Abiro, Akuta Tori Dema, Dutet Zitano Miane Apinia Pumiani Razau, Apin Paulirine, Niaudi Ganga Mianime, Apini Shalare Pianane, Shinsani Yalu, Diabari, Dazau make a mascaro. Through Tanema, Sai Pilare, Ningaya Niva the Den Shide, Wetita Pubin Zigani, Muri Jayu Biro, Lai Sai Pulari Gole, Piloni Tadalo, 20 Pinyashin in Epubambi, Wetita Pubin, Mumaton Dua, Losani Lule, Diabari, A good insert Vigin Agaro, Wetita Vene Machiro Ye, Dilo Premium Babon Whiskey Rego, Tauyaro Mamaho Pusare at Town Live Piabari, Breda Zero Dema, Babon Whiskey Tau Puritri, she is when all, Ajada, through Tolo Dure, Nuni. The Lumio, the Gay Kamakan Surago, Goma Lida Mawi, Miawi Pigates, I will pick all I barry. Video late, a Sony Light Party should be there at Tully, alone to the Marisha.